အော်မမေလာပါခုဝင်ပြပေးချင်တာတော့9ရက်အတွင်းမှာကိုယ့်ရဲ့တစ္ဆာရေဆန္ဒရေပြင်းပြောက်စေဖို့အတွက်အထူးနီလန်းလေးကိုလာပြီးတော့ပြင်ပြပေးချင်ပါတယ်အဲ့တော့9ရက်အတွင်းမှာဖြစ်ချင်တဲ့စိတ်ဆန္ဒများကိုယ့်ရဲ့အရန်ကိုခက်ခဲနေတဲ့ကိစ္စရက်ပြီးကိုယ့်ဖြစ်ချင်တဲ့ဆန္ဒတွေဒီဟာတွေကိုဘယ်လိုပုံစံမျိုးနဲ့ဆွဲယူမလဲဆိုတဲ့နီလန်းအသစ်ကိုဒီနေ့ဝင်ပြပေးချင်တယ်အဲ့တော့အရင်ဆုံးပြောပြချင်တာကတော့9ရက်ထဲနဲ့လောက်ရတာမကိစ္စမှာဘယ်လိုဖြစ်လို့အောင်မြင်နိုင်ပါလဲဆိုပြီးတော့တဏှာစိတ်နဲ့တွေးတဲ့သူများလုံးလို့မရပါဘူးအဲ့ဒါဆိုရင်ဒီဒိဋ္ဌိအောင်မြင်မှာမဟုတ်ဘူးအဲ့တော့အရင်ဆုံးကိစ္စရက်ဒီဆောင်ရွက်ရမှာရှိတယ်ရှောင်ရမှာရှိတယ်အဲ့တော့ဆောင်ရွက်ရမယ့်ကိစ္စတွေကတော့ဒီ9ရက်အတွင်းမှာကိုယ့်ရဲ့ကိစ္စရက်ဒီပြီးမြောက်အောင်မြင်ရမယ်ဆိုတော့စိတ်တစ်ခုထားရမယ်စန္ဒပြင်းပြစွာထားရမယ်ဒီ9ရက်တည်းမှာငါဖြစ်ချင်တဲ့စန္ဒဘာဖြစ်မလဲဥပမာ9ရက်တည်းမှာငါဥပမာတချို့ဆိုရင်ငွေကြေးတွေပတ်သက်ပြီးတော့ပေးစရာတွေရှိတယ်ရစရာတွေရှိတယ်ပေါ့နော်ဆိုလို့ရှိရင်ဒီ9ရက်တည်းမှာငါရရှိပြီးပြီဆိုတော့စိတ်မျိုးနဲ့ဆန္ဒပြုပါမယ်။နောက်အတိအကျဆန္ဒပြုပါမယ်။နောက်တစ်ခုကကိုဖြစ်ချင်တဲ့ဆန္ဒဆိုတာအကြောင်းအရာအများကြီးရှိတယ်။အိမ်ရောက်ချင်တာ၊ကားရောက်ချင်တာ၊ဝယ်ချင်တာဒါမျိုးတွေဆိုလို့ရှိရင်အတိအကျပြောပါမယ်။ပေါ့နော်။အတိအကျဆန္ဒပြုပါမယ်။အရင်ဆုံးနံပါတ်1အတိအကျဆန္ဒပြုပြီးတဲ့အခါမှာဆိုရင်ကိုယ့်ရဲ့နော်ဒီစိတ်ကောကိုယ့်ရဲ့ခန္ဓာကိုယ်ရောအမတန်မှတည်ငြိမ်အေးချမ်းတဲ့နေရာမှာသွားပြီးတော့ဒီကိုယ့်ရဲ့ဆန္ဒကိုပြောတယ်စကားလုံးနဲ့ပါးစပ်ကအတံထွက်ပြီးတော့ပြောရမယ်ဒီ9ရက်အတွင်းမှာဥပမာဆိုပါဆိုဒီ9ရက်အတွင်းမှာငါလိုချင်တဲ့တိန့်တရာအခု9လက်ထက်ကိုရရှိနေတဲ့အတွက်ငါအရန်ကျေးဇူးတင်နေအရန်ပျော်ပါလေဆိုတဲ့စကားလုံးကိုရင်ထဲကနေလာပြီးတော့ပြောရမယ်စကားလုံးအတံထွက်ပြီးပြောရမယ်နောက်တစ်ချက်ကကြတော့အဲ့ဒီစကားလုံးကိုပဲစာနဲ့ချရေးရမှာက55ချိန်55ချိန်ရေးရမယ်ကိုလိုချင်တဲ့စန္ဒကို55ချိန်အတိအကျရေးရမယ်ရေးတဲ့အချိန်မှာလည်းစိတ်ထဲကနေကြည်နှမှုအပြင်းနဲ့ငါတကယ်ကိုရလို့ကျေးဇူးတင်ဝမ်းသာနေပြီဆိုတဲ့စိတ်မျိုးနဲ့ရေးရမယ်အဲ့တော့ဒီကိစ္စကိုလုံးဆောင်တဲ့အချိန်မှာယုံကြည်မှုအပြည့်ရှိရမယ်အဲ့ဒီ9ရက်အတွင်းမှာလုံနေတဲ့အချိန်ခါမှာဆိုလို့ရှိရင်တခြားသူကိုမနာလိုတာတွေတခြားသူကိစ္စတွေကိုစိတ်ဝင်စားနေတာတွေမကောင်းတဲ့စိတ်ထွက်တာတွေလုံးဝလုံးလို့မရဘူးအဲ့ဒါတွေကတော့ထိမ့်သိမ့်မှရမယ်ပေါ့နော်အဲ့တော့စိတ်ကိုအထူးဖြင့်စင်ကြယ်အောင်ထားရမယ်စိတ်ကိုအထူးသဖြင့်အေးချမ်းအောင်လုပ်ပြီးတော့နေရမယ်ဒီ9ရက်အတွင်းမှာအမှန်တမ်းကကိုယ့်ရဲ့လူရင်းဆန္ဒပြေဝနေလို့ပျော်ရွှင်နေတဲ့ဒုတိယပုံစံမျိုးဖန်တီးပြီးတော့နေရမယ်ဒါဆိုလို့ရှိရင်ကိုယ့်ရဲ့စီကိုဝင်လာမဲ့ပုံစံဒီဟိုတက်တက်မတ်မတ်လေးရောက်လာနိုင်တယ်လို့မျိုးပင်ဝိုက်တော့နေနေလေကိုယ့်ရဲ့ကိစ္စရဲ့အဆင်ပြေသွားတာကိုဖြစ်လာနိုင်တယ်ဘာကြောင့်လဲဆိုတော့ဒီချယ်တို့ကစက်ကြော်လာကိုကိုဖြစ်ချင်တဲ့ဆန္ဒကိုအနည်းဆက်ဆုံးထုံးလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့စိတ်ထဲကလည်းအမတန်မှဖြူစင်တဲ့စိတ်နဲ့နေဆောင်နေရမယ်။မယုံကြည်တာတွေတန်တရားဝင်တာတွေဟုတ်ပါမလားဆိုတဲ့သူများမလုပ်ပါနဲ့။အဲ့လိုစိတ်မျိုးရရှိရင်လုပ်လို့မအောင်မြင်ပါဘူး။အဲ့တော့လုံးဝတတိကျသေးကြပေါ့ငါအောင်မြင်မယ်လို့တွေးတဲ့သူများပဲဒီအဓိဋ္ဌာန်ကိုလုပ်လို့ရမှာဖြစ်ပါလေ။အဲ့တော့ဒီချက်ကဘာကြောင့်ဒါကို share လုပ်ပြီးတစ်ချက်ကိုယ်တိုင်ဒီကိစ္စကိုနော်ဒီ9ရက်အဓိဋ္ဌာန်ကိုလုပ်ပြီးလို့ပြင်းပြအောင်မြင်တဲ့အတွက်ကြောင့်မလို့ဒီ9ရက်အဓိဋ္ဌာန်ကိုအမတန်အရေးကြီးသောကိုယ့်အတွက်လိုအပ်ချက်အကြီးမားဆုံးရှိသောသူများလှူဆောင်ပါလို့ပြောစင်ပါတယ်ကျေးဇူးများတင်ပါတယ်